ဒီကနေ့ပဋိစ္စသမုပ္ပါဒ်ကိုတစ်လုံးစဉ်စိန်ပြီးတော့ဟောလာတာကာမဘဝပိစေယဇာတိကံကြောင့်ဇာတိဖြစ်ပေါ်ဥပါဒါနပိစေယဘဝဥပါဒံကြောင့်ဘဝဖြစ်ပေါ်ဒီနှစ်ခုကိုရှင်းလင်းပြီးတော့ပြသရမှာဖြစ်တယ်ဥပါဒါနပိစေယဘဝဥပါဒါနပိစေယဥပါဒံဆွေလမ်းမှုတည်ဟူသောဥပါဒံကြောင့်ဘဝတိသံဘောဟံတိကောင်းစွာမသွေးဖြစ်ကြလေကုန်သောဤဖြစ်လေတော့ဤဥပါဒံဆွေလမ်းမှုကြောင့်ဘဝတစ်ခုဖြစ်တယ်ကာမဘဝဆိုတဲ့ဘဝဖြစ်တယ်ဥပါဒံဆိုတဲ့အကြောင်းကိုမနေ့ကရှင်းပြခဲ့ပြီဥပါဒံက၄မျိုး၄စားရှိတယ်ပေါ့ကာမုပါဒံဒိဋ္ဌုပါဒံသီလပတ္တုပါဒံအတ္တဝါဒုပါဒံရေလို့ဥပါဒံ၄မျိုးအဲ့ဒီဥပါဒံ၄မျိုးထဲမှာကာမုပါဒံနဲ့ပတ်သက်ပြီးတော့အနည်းငယ်ရှင်းပြပါမယ်ကာမုပါဒံလို့ဆိုတာအစင်းရဲ့အသံရဲ့အနတ်ရဲ့အယတာရဲ့အတွေ့အထိစိတ်ကူးကြံစီတဲ့ဓမ္မရောအပြင်ကရှိသမျှအာယုံတွေကိုမိမိစိတ်ကဆွေးလန်းနေတာဒီကာမုပါဒံလို့ခေါ်ပါတယ်ဒီဥပါဒံကာမအာယုံကိုဆွေးလန်းနေတဲ့ဥပါဒံဒီကာမုပါဒံအစင်းကိုဆွေးလန်းနေတာဒီကာမုပါဒံအသံကိုဆွေးလန်းနေတာဒီကာမုပါဒံအနံကိုဆွေးလန်းနေတာဒီကာမုပါဒံအရသာကိုဆွေးလန်းနေတာဒီကာမုပါဒံအတွေ့အထိကိုဆွေးလန်းနေတာဒီကာမုပါဒံကုံပြောမယ်ဆိုလို့ရှိရင်အာယုံ၅ပါးကိုနှစ်သက်သာယာဆွေးလန်းနေတာဒီကာမုပါဒံလို့ဆိုပါဒီတစ်ခုပဲပြောပါဒီကာမုပါဒံဆိုတဲ့ဥပါဒံအာယုံ၅ပါးကိုဆွေးလန်းနေတဲ့ဥပါဒံကြောင့်ဥပါဒါနပိစေယဘဝကာမဘဝကာမဘဝဆိုတာကံလို့ဆိုတာကပြုလုပ်တဲ့သဘောကိုကံလို့ခေါ်ပါတယ်ကာယကံဝစီကံမနောကံသုံးမျိုးကာယကံလို့ဆိုတာခန္ဓာကိုယ်နဲ့ပြုလုပ်တဲ့လုပ်ငန်းဟူသမျှကိုကာယကံလို့ခေါ်ဘုရားရှိခိုးတယ်ဘုရားကိုကတော့တယ်အယုသေအလေးမြတ်ပြုပြီးတော့နေတယ်အဲ့ဒါကာယကံရဏသုံးပါးနဲ့ပတ်သက်ပြီးတော့ရှိခိုးဥတည်ပြီးတော့လက်ဝိရှိခိုးပြီးတော့နေတာဒီအဲ့ဒါကာယကံလို့ခေါ်ပါဒီကံတော့ကာယကံကုသိုလ်ဖြစ်နေတယ်ပေါ့ကိုယ်နဲ့ပတ်သက်ပြီးတော့ဘုရားရှိခိုးတယ်တရားတော်မြတ်ကိုရှိခိုးပူဇော်တယ်သံဃာတော်ရှင်မြတ်တွေကိုရှိခိုးပူဇော်တယ်ဆိုတာကိုယ်နဲ့ပတ်သက်ပြီးတော့ကာယကံဖြစ်နေကုသိုလ်ကာယကံနှုတ်နဲ့ပတ်သက်ပြီးတော့ဖြစ်နေတဲ့ဝစီကာယကံပေါ့စောစောပိုင်းကဘုန်းကြီးတို့တရားနာပရိသတ်တွေဩဃာသအဆုံးထိနိဗ္ဗာန်ရပါလို့ဤလို့ဆုတောင်းတယ်ဩဃာသရဲ့အဆုံးမှာနိဗ္ဗာန်ရပါလို့ဤလို့ဆုတောင်းတာနှုတ်ကရွတ်ဆိုတာနှုတ်ကပြောဆိုတာ
အဲ့ဒီနှုတ်ကပြောဆိုတဲ့ကုသိုလ်ဟာဝစီကံကုသိုလ်လို့ခေါ်ပါကာယကံကုသိုလ်ကဘုရားကိုရှိခိုးတယ်လက်အုပ်ချီပြီးတော့ရှိခိုးတာကာယကံကုသိုလ်နှုတ်ကရွတ်ဆိုပြီးတော့နိဗ္ဗာန်ရပါလို့ဤလို့နှုတ်ကရွတ်ဆိုလိုက်တာဝစီကံကုသိုလ်ဆိုတဲ့ကုသိုလ်ဝစီကံကုသိုလ်ဖြစ်တယ်မနောကံကုသိုလ်ကစိတ်ကကြံစီပြီးတော့ဖြစ်တယ်စိတ်ကကောင်းတဲ့အကြံတွေတရားတော်မယ်ကြောက်တော်မယ်တရားအထုတ်မယ်တရားနာမယ်တရားရှုမှတ်မယ်လို့ကောင်းတဲ့အကြံတွေကိုစိတ်ကစိတ်ကူးကြံစည်နေတာမနောကလို့ခေါ်ပါတယ်ကုသိုလ်ကံဖက်ကသုံးမျိုးအကုသိုလ်ကံဖက်ကလည်းသုံးမျိုးရှိတာမကောင်းတဲ့အကုသိုလ်ကံကာယကံပေါ့သူများကိုသိခြင်းတယ်ဖြတ်ခြင်းတယ်ဖြတ်ခြင်းတဲ့စိတ်ဓာတ်ကမနောကံပဲမကောင်းတဲ့အကုသိုလ်ကံမကောင်းတဲ့ဝစီကံကပါလေသူတစ်ပါးကိုစေးတယ်ကဲတယ်အပြစ်ပြောတယ်နှုတ်ကကြမ်းတမ်းတဲ့စကားဖရုဒဝါစာကြမ်းတမ်းတဲ့စကားကိုပြောတယ်ပိသုဏဝါစာကုန်းတိုက်တဲ့စကားဂုံတိုက်တဲ့စကားတွေပြောတယ်သံဘဗလာပဝါစာဆွေဖြင်းအကျိုးမရှိတဲ့စကားပြောအဲ့ဒါမကောင်းတဲ့ဝစီကံမကောင်းတဲ့ကာယကံမကောင်းတဲ့ဝစီကံမကောင်းတဲ့မနောကံဆိုတဲ့ကံသုံးပါးအကုသိုလ်ကသုံးပါးကုသိုလ်ဘက်ကသုံးပါးရှိသလိုအကုသိုလ်ဘက်ကလည်းသုံးပါးရှိကုသိုလ်သုံးပါးအကုသိုလ်သုံးပါးရှိနေတော့အဲ့ဒီကံကဘာကြောင့်ဖြစ်တယ်လဲဆိုတော့ဥပါဒါနပစ္စယကာမဘဝဥပါဒံဆိုတဲ့ဆွဲလမ်းမှုကြောင့်ကာယကံကိုပြုလုပ်တဲ့ကုသိုလ်ကောင်းတဲ့ကုသိုလ်ကံဝစီကံမနောကံကိုပြုလုပ်တယ်ဥပါဒံဆိုတဲ့ဆွဲလမ်းမှုကြောင့်မကောင်းတဲ့ကာယကံမကောင်းတဲ့ဝစီကံမကောင်းတဲ့မနောကံကိုကြံစီတယ်ဥပါဒံကြောင့်ကံဖြစ်တယ်ပေါ့ဥပါဒံကြောင့်ကံဖြစ်တယ်ဆိုတော့ဒီကံထဲမှာပေါ့ကရုကံဆိုတာတော်တော်ကြီးကျယ်တဲ့ကံတစ်မျိုးအာသနကံဆိုတာအနိကဖြစ်တဲ့ကံဘဟုလကပြီးတော့ကထတကံလို့ဆိုပြီးကံ၄မျိုးရှိတယ်အဲ့ကံ၄မျိုးထဲမှာဗုဒ္ဓဘာသာဝင်သူတော်စင်တွေမှာကရုကံအများဆုံးကျင့်ကြပါတယ်ကရုကံဆိုတာကြီးလေးတဲ့အပြစ်ကြီးလေးတဲ့ကံဇာဘေကတော့မာတုဂါဒကတဲ့အမိန့်ကိုသတ်တဲ့ကံအဲ့ဒါအမတန်ကြီးလေးတဲ့ကံပိတုဂါဒကအဖကိုသတ်တဲ့ကံအမတန်ကြီးလေးတဲ့ပိတုဂါဒကကံအာရဟန္တဂါဒကရဟန္တာကိုသတ်တဲ့ကံကရုကအမတန်ကြီးလေးတဲ့ကံလောဟိတုပါဒကဖယားကိုသွေးစင်းအောင်ပြုလုပ်တဲ့ကံ၄မျိုးရှိပြီနော်သံဃာဘေဒကသံဃာချင်းချင်းသင်းခွေးတဲ့သင်းခွေးအောင်လုပ်တဲ့ကံအဲ့ဒီကံ၅ပါးလောက်လောကမှာကြောက်เสียကံမရှိဘူးအမတန်ကြောက်เสียကောင်းတဲ့အကုသိုလ်ကရုကံကြီးမာတုကာတကအမိန့်ကိုသတ်တဲ့ကံပိတုကာတကအဖကိုသတ်တဲ့ကံဒီကံတွေဟာဘာကြောင့်ဒီလိုအမိကိုအမိမှမသိအဖကိုဖမှမသိကြတဲ့မကောင်းတဲ့အကုသိုလ်ဂရုကံတွေကိုဘာကြောင့်ပြုလို့ရတယ်လဲဆိုတော့ဒီအဝိဇ္ဇာဆိုတဲ့တရားရှိနေလို့ပဲအဝိဇ္ဇာဆိုတဲ့တရားဖုံးထားတဲ့အတွက်ကြောင့်မကောင်းတဲ့အကုသိုလ်ကံကိုသမျှကိုအကုသိုလ်လို့မထင်တော့အဝိဇ္ဇာဖုံးထားတဲ့လူတယောက်ကြီးစိတ်ဓာတ်ကမကောင်းမှုတွေကိုပြုလုပ်တယ်အပြစ်ကြီးတယ်
a bit lady look at no. A Louis the Buna, you look that guy. So, yeah, so ye. Kanda go dema, they are tiny, she must. Shindago like Shindago, like go ye. Messi, I own Boma, Messi say, Mail Bina, Shin Boma, Gobido, Sinaga, Messi. Nakanda go, Shinkai Navy. The other solo, Nana de Hima, Makana, Sikamu, Machido, Thimakana. Bella Bonya, let Tada, Azari, you block, how can they sell it? The Abuzobe, to me, that was that Abuzobe. Those Abuzo, Man, Masida, Awaiza, Niwaranana, Sadan, Sadawadu, Awaiza, Ponta de Dredjao, Balau Lady Abuzobe, Pipit, Balau Podi Abuzobe, Pipit, Masido, Gile Abuzo, Masido, Lama Abuzo, Matino, Awaiza Ponta. Ponyo Diana prayed that way. They just send that give. Luloga, Lubuama, Lupilla, Mado de Dui, Mado de Dula. The always are McCain Day at the job. The Kataka might say, like Madi say Pita, neighbor. Mathi say, might they say Pita, yeah. By your Mathi say, might they say Pia the Lesu. The always are Chine Lobe. Maybe say go, Mathi more, always are Ponta de the job. Might they say, Malima they say to Pit. Kaishisido. There are Unaga Garuka, Chile de Garuka, Mingo Sadeka, Pago Sadeka, Handa was Sadeka, Sanga was Singuideka, Paya was Suisio Ludica. Tikan Shide Pobuga, the Boa Jabati. Yes, he made it the David Galo, Chow Gago, Ye take Chale Robe, Japanese. A bowl, Piambola, Joe, Machido. Amadan Chile, Abuzo, Goruka. The Hajo Bodavada, Yamalu Nuduma. I told them, the Goruka, Mapio, Chauchaja. Mayban Bago, Kayaga Munado, Mapulo. Those are the Hadarema, 2 days ago, was Zika, no Sunday, go, Pimpamina, me a pie, Matido, Joshing this ago, Jolie. Amadaya is a guy that go that she Mayban Bago, Majang is a guy, Jolie. Bayo Biomi by Limale, Senza, and I was Zigabe. Bayo Biomi by the Lesui, away that job. Away that Pono needed a drag of Mima Pama Mati Biomi, that was the Aji. Was he gonna let up? Manoga. Manoga came my lebe, Macaulay Manoga. I said, Gila, they me while they go, Lojuya, may Buzuya, may Sanchoya, may Sudachi. Lojuya, Buzu, Sancho will say, Longa Machibena. 2 times Zuga, Mangana, must say Buzu, they say that, Macaulay say that, Manoga. Eddie Manoga, I don't get the leso, Mafimu always I do. Pit up. Dayo Pudus and Zadua with the Miati. The Mazimo always a Pono near the Miaka Bello. Aguzo ma Mazi Jabu. Kuzo mane Mazibu. Aguzo mane Mazibu. Kuzo ma Aguzo ma Mazida, Apelole. Mazimo always a Ponta. Mazimo always a Ponta de Aka. Aguzo Puloya Mali, Machau. Loye. So Yavazo.
ဒေဝဒနဲ့ပေါင်းပြီးတော့အဇာတတအဖေကိုသတ်သူရဲ့ခန္ဓာကိုယ်ထဲမှာမသိမှုအဝိဇ္ဇာတအားကြီးနေလို့မိုက်လုံးလို့သတ်တာပဲအဝိဇ္ဇာဖုံးလွှမ်းနေတဲ့အတွက်ကြောင့်မသိမှုကြောင့်ဒီလိုအဖေကိုသတ်တဲ့ကိစ္စတွေဖြစ်ဒေဝဒဘုရားကိုသွေးစင်းအောင်လုပ်တယ်ကိစ္စကူတော်ဘောကကြောင်းလုံးနဲ့နှိမ့်ချသူရဲ့အမတန်အဝိဇ္ဇာကြီးနေတာလေမသိမှုအဝိဇ္ဇာကြီးနေတဲ့အတွက်ကြောင့်ဘုရားမှမသိတော့ဘူးဒါကြောင့်အကုသိုလ်ဖြစ်တယ်ဆိုတာမသိတာဘာလေအဝိဇ္ဇာအဝိဇ္ဇာကအကုသိုလ်ဖြစ်တာကိုမသိသလိုကုသိုလ်ဖြစ်တာလည်းမသိဘူးကာယကံကုသိုလ်ဝစီကံကုသိုလ်မနောကံကုသိုလ်ကုသိုလ်ဖြစ်တာလည်းမသိဘူးဘုရားရှိခိုးရင်ကုသိုလ်ဖြစ်တယ်ဘုရားကိုလက်ဝှရှိပြီးတော့ကတော့လို့ရှိကုသိုလ်ရတယ်တရားကိုလက်ဝှရှိပြီးတော့ကတော့လို့ရှိကုသိုလ်ရတယ်သံဃာကိုလက်ဝှရှိပြီးတော့ကတော့လို့ရှိကုသိုလ်ရတယ်ဆိုတာကိုတချို့ကလည်းနည်းနည်းပါးပါးသိတချို့ကသိပြီးတော့မလို့ရှင်ဘုန်းကြီးနဲ့လူနဲ့ဘုန်းကြီးထိုင်ရှိကိုစရာလိုသေးသလားသူတို့စိတ်ထဲမှာတပြေးငြိမ်သေးလို့သတ်မှတ်ထားသူအဝိဇ္ဇာဘယ်လောက်ဖုံးထားတယ်လဲဆိုတာကြည့်ဘုန်းကြီးတစ်ပါးကိုထိုင်ပြီးတော့ရှိကိုရမှာရှက်သလိုလိုကြောက်သလိုလိုအာနာသလိုလိုဖြစ်အဝိဇ္ဇာဖုံးထားတယ်မသိမှုအဝိဇ္ဇာဖုံးထားတချို့ကရှိတော့ကိုပါရဲ့ပစိန်နဲ့ပေါက်တော့ပဲပေါက်ကနေတခါသုံးခါတော့တာဝန်ကြီးဝတ်တရားကြီးရှိကိုတာမျိုးကာယမျက်စေရဘုံလာခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့နှမျိုးတွန်းတုံနေတဲ့ပုဂ္ဂိုလ်လို့ခေါ်တယ်။ဘုရားတရားသံဃာရဏသုံးပါးနဲ့ပတ်သက်ပြီးတော့ဥသုံးခြင်းချရမှာကိုနှမျိုးနေတဲ့တွန်းတုံနေတဲ့ပုဂ္ဂိုလ်လို့ခေါ်။ကိုယ်ခန္ဓာတော့ကိုယ်မတတာဘူးရှိကိုရမှာကုသိုလ်ရမှာမသိပဲနဲ့နှမျိုးတွန်းတုံနေတဲ့ပုဂ္ဂိုလ်ဒီလိုလူတွေလည်းအများကြီးရှိဒီတော့ရဲ့ကာယကံနဲ့ပတ်သက်ပြီးတော့ဖြစ်တဲ့ကုသိုလ်ဟူသမျှကိုပြုလုပ်ကြတယ်။ဘုရားကြောက်လာတဲ့ကာသမျက်စိခတ်တယ်မျက်နှုတ်တယ်ရေချမ်းဟိုတည်တယ်ဘုရားရေကတ်တယ်ပန်းကတ်တယ်စသည်အပြင်ကာယကံကိုယ်နဲ့ပတ်သက်ပြီးတော့ကုသိုလ်တွေလုပ်နေကြတယ်ပေါ့။ဒါကုသိုလ်စိတ်နဲ့လုပ်နေတာပဲ။အဲ့ဒီကုသိုလ်စိတ်နဲ့လုံးနေတာအဲ့ဒါကံလို့ခေါ်ကုသိုလ်ကံလို့ခေါ်ပါပြုလုပ်တာကိုတည်းကကံပဲဝစီကံနှုတ်နဲ့ပြောဆိုဩဃာတဆိုတဲ့နမောတတဘဂဝါတော်အာရဟတော်သမ္မာသမ္ဗုဒ္ဓတဘုရားရှိခိုးတဲ့ဣတိပိသောရှိခိုးနှုတ်နဲ့ပြုလုပ်ပြီးတော့ရှိခိုးနေသမျှဝစီကံကောင်းတဲ့ကုသိုလ်ကံပဲမနောကစိတ်ထဲမှာဘုရားကိုအာယုံပြုပြီးတော့ကြီးညိုနေတယ်ဆိုရင်အဲ့ဒါမနောကဒါကောင်းတဲ့ကုသိုလ်ကံမကောင်းတဲ့အကုသိုလ်ကံကောင်းတဲ့ကုသိုလ်ကံမကောင်းတဲ့အကုသိုလ်ကံတွေကကရုကံဆိုတဲ့ကြီးတဲ့ကံကိုပြုလုပ်တဲ့ပုဂ္ဂိုလ်ဟာအပေလေးပါဘလို့မှအပေါ်မရောက်တော့ဘူးပေါ့ငရေတေဇံဖြစ်တာဆိုလို့ကအပေလေးပါမှာငရေအိုကြီးကြတော့တာပဲကဲရှိစေတော့ဒီတော့လူတဘဝမှာစဉ်းစားကြည့်ကြရလူဘဝတစ်ခုမှာမွေးကလေးကပေါ့လေသိတတ်တဲ့အချိန်ကစပြီးတော့ငါကုသိုလ်တွေဘယ်လောက်လုပ်ခဲ့ပလဲကုသိုလ်ကိုအရင်စဉ်းစားဘယ်လိုကုသိုလ်မျိုးတွေကိုငါပြုလုပ်ခဲ့ပြီဘယ်လိုကုသိုလ်မျိုးကိုငါပြုလုပ်ခဲ့ပြီလေလို့စဉ်းစားလိုက်အခုအသက်50ရှိတယ်အသက်60ရှိတယ်လူတွေအနည်း60အတွင်းမှာငါဘလောက်ဂရုကံဆိုတဲ့ကုသိုလ်ကြီးတွေကိုပြုလုပ်ခဲ့ပြီစဉ်းစားလိုက်တော့ဂရုကံမဟုတ်ပေနဲ့ကာမဝဇ္ဇရကုသိုလ်ဆိုတဲ့ကုသိုလ်တွေကိုတော့အနည်းအကျဉ်းပြုလုပ်ကြ
son do de bo da kama watra kuzo de tenga do de giao do de tanga jo sa do mo ira na phit de ka sa do mo do sei lu ai ya ne ya do de sa di a phit bo si mi bu zo de pan bu zo de e bu zo deဘုရားကိုဆွမ်းကတ်တယ်အဲ့ဒါကာမဝတ္တရကုသိုလ်ပဲဂရုကကုသိုလ်မဟုတ်ဘူးဂရုကကုသိုလ်လို့ဆိုတာဘယ်လိုလဲရူပအရူပကုသိုလ်လို့စာပေများမှာဆိုပါတယ်ဇာနဲ့ချင်းတဲ့ကုသိုလ်ပေါ့ရူပဝတ္တရဇာအရူပဝတ္တရဇာဇာရတော့တဲ့ပုဂ္ဂိုလ်အဲ့ဒါဂရုကပုဂ္ဂိုလ်လို့ခေါ်ပါတယ်ဂရုကကုသိုလ်လို့ခေါ်ပါတယ်ဒီဂရုကကုသိုလ်ဟာမပြည့်စုံတော့ရူပဝဇ္ဇရဘုံကိုရောက်တော့မယ်ယုတ်ရှိတဲ့ဗျာမာဖြစ်တော့မယ်အရူပဝဇ္ဇရဘုံကိုရောက်နတ်သက်ဗျာမာဖြစ်တော့မယ်စိတ်ခိုင်နေတဲ့ကုသိုလ်ဂရုကကုသိုလ်အဲ့ဒီဂရုကကုသိုလ်ထက်ကာမဝဇ္ဇရကုသိုလ်ဂရုကကုသိုလ်အောက်မှာကာမဝဇ္ဇရကုသိုလ်ရှိစွမ်းလူတွေသင်္ကန်းလူတွေကြောက်လူတွေပစ္စည်းလေးပါလိုအပ်သည်မရှိလူတန်းအဲ့ဒါကာမဘုံမှာကျင်နေတဲ့ကာမဝဇ္ဇရကုသိုလ်အဲ့ဒီကာမဝဇ္ဇရကုသိုလ်တွေငါမှဘယ်လောက်ရှိသလဲလို့စဉ်းစားပါလူတစ်ဘဝလုံးမှာလူဖြစ်လာတဲ့အချိန်ဒီကုသိုလ်တွေငါမှဘယ်လောက်ရှိနေသလဲဆိုတော့စဉ်းစားကြည့်လိုက်တဲ့အခါအနေအများတော့ရှိနေတာကိုဘုရားဘာသာမြန်မာလူမျိုးတဦးနဲ့အပြည့်လို့သိပါဘုရားဘာသာပိသလို့ရှိရင်အနေအချင်းကုသိုလ်မလုပ်ဘူးတဲ့ပုဂ္ဂိုလ်မရှိပါဘူးစွမ်းမလုပ်ဘူးတဲ့ပုဂ္ဂိုလ်မရှိသင်္ကန်းမလုပ်ခဲ့ဘူးတဲ့ပုဂ္ဂိုလ်မရှိပါဘူးအနေကျင်တာအနေကျင်တော့လူရတာတန်းကြတာပါပဲဒီကုသိုလ်တွေကတကယ်အားကိုးရပါရဲ့လားဒီကာမဝဇ္ဇကုသိုလ်ဆိုတဲ့ဒီကုသိုလ်တွေဟာငါအတွက်တကယ်အားကိုးထိုက်တဲ့ကုသိုလ်တွေလားစဉ်းစားကြည့်ဘာကြောင့်လဲဘာကြောင့်စဉ်းစားခိုက်တာလဲအားကိုးရတဲ့ကုသိုလ်မဟုတ်သေးဘူးအကျိုးတော့ပေးတဲ့ကုသိုလ်ပဲနောက်ဘဝတွေမှာကြုံတဲ့ဘဝမှာတော့ကြုံလို့အကျိုးပေးတော့မှာတကယ်တော့အားကိုးမရသေးဘူးဘဝအတွက်အားကိုးရတဲ့ကုသိုလ်လိုက်ရှာကြည့်ဘဝအတွက်အားကိုးရတဲ့ကုသိုလ်ကမဟာကုသိုလ်တို့ဓမ္မမောဝိပဿနာဉာဏ်နဲ့ရှင်တဲ့ဝိပဿနာမက်ကုသိုလ်ဓမ္မမောအရိယာမက်သောတာပန်ဖြစ်သောတဲ့အရိယာပုဂ္ဂိုလ်များ၏မက်ပုဂ္ဂိုလ်ဘဝအတွက်အားကိုးရတဲ့ကုသိုလ်တွေပေါ့မဉ္ဇဉ်ဘုံဉာဏ်တွေကဘဝအတွက်အားကိုးရတဲ့ပုဂ္ဂိုလ်ကုသိုလ်တွေသောတာပန်မက်ကုသိုလ်ဖြစ်နေပြီဖို့ကုသိုလ်ရတယ်ဘဝအတွက်အားကိုးရတဲ့စိတ်ကြရတဲ့ကုသိုလ်ပုထုဇဉ်လူသားတွေမှာဘဝအတွက်အားကိုးရတဲ့ကုသိုလ်ဆိုလို့မေရမရှိသေးဘူးဒါနကုသိုလ်သီလကုသိုလ်လောက်ဘဝအတွက်အားကိုးရတဲ့ကုသိုလ်မရှိသေးဘူး။ဒါမှန်တော့ပဲရှိသေးတကယ်ဘဝအတွက်အားကိုးရမယ့်ကုသိုလ်ကဝိပဿနာကုသိုလ်ဆိုပေမဲ့ဝိပဿနာကုသိုလ်ဒီလည်းပဲကာမဝဇ္ဇရကုသိုလ်ထိမှာပါနေတယ်လောကီကုသိုလ်ထိမှာပါနေပါတယ်ပြန်ပြီးတော့ရှင်းပြမယ်နော်ဝိပဿနာတရားကိုရှုမှတ်ပွားများအားထုတ်တဲ့ပုဂ္ဂိုလ်တွေသံဃာကလွတ်ရလွတ်ကြောင်းကြွရကြောင်းအားထုတ်ကြတာပါသို့တော်ညာတယ်ပဲသံဃာကမလွတ်နိုင်မကျွတ်နိုင်သေးတဲ့အချိန်မှာဘဝတစ်ပတ်ပြန်ပြီးတော့လေဦးမှာခန္ဓာပြန်ပြီးတော့ဖြစ်ဦးမှာဒီတော့ဘဝတစ်ခုမှာတကယ်အားကိုးရတဲ့ကုသိုလ်ကတော့မက်ကုသိုလ်ဖို့ကုသိုလ်ပါပဲမဉ္ဇဉ်ပူညာရတော့ရင်တော့ဘဝခိုင်မြဲတော့တယ်ပေါ့အားကိုးရတဲ့ကုသိုလ်ပဲ
သာမန်ကုသိုလ်ဝိပဿနာကုသိုလ်တွေတော့မှပဲကုသိုလ်တော့မှပဲလောကီကုသိုလ်လောက်သာဖြစ်တဲ့အတွက်ကိုဘဝအတွက်တကယ်အကုမဟာတိတချို့ပုဂ္ဂိုလ်တွေထင်ကောင်းထင်ပါလိမ့်မယ်ဝိပဿနာတရားကိုအားထုတ်လို့သိလို့ရှိရင်အပေမရောက်ဘူးလို့ထင်တယ်တရားအားထုတ်တာကတခန္ဓာပဲအပေရောက်တာကတခန္ဓာပဲသူခန္ဓာနဲ့သူခွေးချလို့မသိလို့ပြောနေတာပါထင်နေတာပါတရားရှုမှတ်တဲ့တရားအားထုတ်တယ်ဆိုတာကောင်းတယ်တခန္ဓာစီပရမတ်ဖြစ်တဲ့ယုံနာနှစ်ပါးကိုရှုမှတ်တယ်ပရမတ်ဖြစ်တဲ့ယုံတရားနဲ့တရားဖြစ်ပြမှုကိုရှုမှတ်တယ်ကောင်းအဝိပဿနာဉာဏ်နဲ့ယုံနာတရားတို့ရဲ့ဖြစ်ပြမှုကိုရှုနေတာကောင်းတယ်ဘလောက်ပဲရှုများတော်လေပညာတော်လေပဲသေခါလေးမှာဥပါဒံဆိုတဲ့ဆွေးနွေးမှုကအာယုံတစ်ခုတစ်ခုကိုဆွေးလန်းတော်ပြီးဘဝတစ်ခုတစ်ခုကိုဆွေးလန်းတော်ပြီးဆိုရင်အဲ့ဒီဘဝမှာဥပါဒံရောက်ကံဖြစ်တာပဲကိုပြုလုပ်တဲ့အတိုင်းဖြစ်လာတာပဲဒီတော့အဲ့ဒီကုသိုလ်ကံအကုသိုလ်ကံဟာမိမိစိတ်နဲ့ပြန်ပြီးတော့သုံးသက်ကြည့်ငါတဘဝလုံးမှာကုသိုလ်ကံဘယ်လောက်များသလဲအဲ့ဒီကုသိုလ်ကံထဲမှာအကိုရတဲ့ကုသိုလ်ကံပါရဲ့လားငါတဘဝလုံးထဲမှာအကုသိုလ်ကံဘယ်လောက်များသလဲအပေကိုရောက်စေတဲ့အကုသိုလ်ကံဖြစ်နေရောလားလူဆိုတာအတ္တနတ္တမနုဿာစနန္တိဒီလူတာအကြောင်းနဲ့အကျိုးကိုသိတတ်မှလူလို့ခေါ်တယ်ဗျာပကုံးတစ်ဖက်ကကောက်ပေါက်နေတာကိုလူလို့မခေါ်သေးဘူးလူသဘာဝကအကြောင်းနဲ့အကျိုးကိုသိတတ်တဲ့ပုဂ္ဂိုလ်ကိုလူအစစ်ကိုခေါ်ပါလူတဲ့အကြောင်းနဲ့အကျိုးကိုသိကြရမယ်အကြောင်းကဘာလဲအကျိုးကဘာလဲဆိုတာသိတတ်မှအကြောင်းကျိုးကိုသိပြီးတော့နားလည်မှလူလို့ဖြစ်ပါလူရောက်ဝင်နေပေါ့ကြိုက်ရှိစေတော့ဒီတော့ငါတဘဝလုံးမှာလူရည်လို့ဖြစ်လာတယ်ကုသိုလ်ကံတွေငါမှာဘယ်လောက်ရှိနေသလဲငါကုသိုလ်ကံတွေဘယ်လောက်ပြုလုပ်ထားသလဲအကုသိုလ်ကံတွေငါမှာဘယ်လောက်ပြုလုပ်ထားသလဲဒီနှစ်ခုကိုအကြောင်းကျိုးစဉ်းစားကြည့်ကုသိုလ်ကံများရင်ဒီတော်သေးတယ်ပေါ့နေတော့အကိုရတယ်လို့ဖြစ်နေကြအကုသိုလ်ကံများလို့ရှိနှလုံးမတရားစိတ်မချမ်းသာဖြစ်မှဖြစ်ရတယ်လေငါမသိလို့လုံးမခဲ့တဲ့အကုသိုလ်တွေကာယကံအကုသိုလ်ကိုယ်နဲ့ပြုလုပ်တဲ့အကုသိုလ်ဝစီကံအကုသိုလ်နှုတ်နဲ့ပြောဆိုတဲ့အကုသိုလ်မနောကံအကုသိုလ်စိတ်နဲ့ကြံစည်တဲ့အကုသိုလ်ကာယကံကုသိုလ်ဝစီကံကုသိုလ်မနောကံကုသိုလ်ရတယ်ပဲကိုယ်နဲ့ပြုလုပ်တဲ့ကုသိုလ်နှုတ်နဲ့ပြောဆိုတဲ့ကုသိုလ်ပြုလုပ်တဲ့ကုသိုလ်စိတ်နဲ့ကြံစည်တဲ့ကုသိုလ်ကုသိုလ်အကုသိုလ်နှမျိုးစဉ်းစားကြည့်လိုက်တဲ့အခါကိုယ့်အကိုချိန်ထိုးပြီးတော့ကြည့်တာကုသိုလ်များရင်တော့ဝမ်းသာစရာပေါ့ဘဝတစ်ခုမှာကုသိုလ်များလို့ရှိရင်ဝမ်းသာစရာအကုသိုလ်များရင်စိတ်ဆင်းရဲစရာပဲအကုသိုလ်ကိုအာယုံပြုတဲ့စိတ်ကူးတဲ့အာယုံပြုတဲ့မှာစိတ်မချမ်းသာဖြစ်တယ်ဖြစ်မှဖြစ်ရတယ်ဒါကြောင့်ငါမှားခဲ့ပြီဒါကြောင့်ငါလုပ်ခဲ့ပြီအလိုလိုနှလုံးမသားရစိတ်မချမ်းသာဖြစ်တယ်ဒီဘဝမှာလေကုသိုလ်များတဲ့ပုဂ္ဂိုလ်မှာတော့ငါကြောက်လူခဲ့ပြီဖယားလူခဲ့ပြီဆွမ်းလူခဲ့ပြီသင်္ကန်းလူခဲ့ပြီကုသိုလ်ပေါင်းစုံလို့လေကုသိုလ်အားကိုပြီးတော့ကုသိုလ်စိတ်တွေပေါ်လာတော့စာကနုဒတိမိမိလူတန်းထားတဲ့အလူတန်းတွေပြန်ပြီးသတိရတဲ့ကုသိုလ်စိတ်တွေဖြစ်အဲ့ဒါပြုလုပ်တဲ့ကံပဲကုသိုလ်ပြုလုပ်တာလည်းကံပဲအကုသိုလ်ပြုလုပ်တာလည်းကံပဲဒီဘဝတစ်ခုဒီမှာလုပ်တဲ့ကံ
高比，我说的的苦地嘛后边，我把没没转的哦，看他的这个的是，不一看那个那过的，我的苦嘛看他皮，故作呢就因故作落来，阿故作呢就因阿故作落来，哎的我得看他皮，故作呢就因故作谁对皮比的，故作对落。阿古多呢，讲လို့ရှိရင်အကုသိုလ်စိတ်တွေဖြစ်ပြီးတော့အကုသိုလ်တွေလုပ်ဒီလိုနဲ့ကုသိုလ်အကုသိုလ်လုပ်လာတာသံဃာတစ်လျှောက်လုံးမှုတခုတော့စဉ်းစားသင့်တယ်ဘယ်လိုစဉ်းစားမလဲသံဃာတစ်လျှောက်လုံးမှာဘဝနဲ့ခန္ဓာဖြစ်ခဲ့တဲ့အချိန်မှာသိတဲ့အချိန်ကအမှန်တကယ်သိတဲ့အချိန်ကနေတယ်အမှန်သိတဲ့အချိန်ကနေပြီးတော့အမှားသိတဲ့အချိန်တွေများခဲ့အမှန်သိတဲ့ဘဝအမှန်သိတဲ့အချိန်ကတော့ခဏလေးသံဃာတရားလုံးမှာဘဝနဲ့ခန္ဓာလူဖြစ်နှံ့ဖြစ်ခဲ့တော့အမှားသိတဲ့အသည့်တွေကများအမှားသိတဲ့အချိန်မှာအမှားတရားတွေလုံးမိလိမ့်မကောင်းတဲ့အကုသိုလ်ကာယကံမကောင်းတဲ့အကုသိုလ်ဇီကံမကောင်းတဲ့အကုသိုလ်မနောကံတွေလုံးမိပြုလုပ်မိလိမ့်ဒီကဘဝတရားလုံးကပြုလုပ်ခဲ့တဲ့ကုသိုလ်အကုသိုလ်ဆိုတာနှစ်မျိုးစာယဝအနုပါယိစာယဝအနုပါယိပါယိနေဆိုတာဘာလဲကိုယ်နောက်ကအရေးတဖို့ဒီကုသိုလ်အကုသိုလ်နှစ်ခုစလုံးဒီပြုလုပ်တဲ့ကံရဲ့ကုအကျိုးတရားကုသိုလ်အကုသိုလ်နှစ်ခုစလုံးကိုယ်နောက်ကပါတယ်ထီဆောင်းတဲ့လူတွေလိုပဲထီဆောင်းတဲ့လူကဆောင်းတဲ့လူရဲ့ခေါင်းပေါ်မှာအိတ်ကြတယ်လူတယောက်ဒီဘဝတစ်ခုမှာပြုလုပ်ခဲ့တဲ့ကုသိုလ်အကုသိုလ်ထက်ချက်မကွာဆာယဝအနုပါယိကိုနောက်ကနေပြီးတော့နောနောက်ကလေပြီးတော့လိုက်နေသလိုပဲအပြည့်တိုင်းရှိတယ်ကုသိုလ်ရဲ့အကုသိုလ်ရဲ့ဘဝတစ်ခုမှာဒီအရေးနှမျိုးနဲ့လိုက်နေတခါကမှကုသိုလ်အကျိုးပေးတဲ့အခါကျတော့ကောင်းကျိုးတွေခံစားရတယ်အကုသိုလ်ကျိုးပေးတော့လေမကောင်းကျိုးတွေခံစားရတယ်ဒီဘဝမှာဘုရားကောင်းတာဘလောက်ပဲလုံဘလောက်ပဲပြောဘလောက်ပဲစိတ်ကူကောင်းတာလုပ်ပြီးတော့အကျိုးပေးတော့မကောင်းတဲ့အကျိုးကိုပေးတာတာမန်လူတယောက်စိတ်ဆိုလို့ရှိရင်ညှဉ်းညူပေါ်လိမ့်မယ်ငါဒီတော့ကောင်းတဲ့အလုပ်တွေလုပ်နေပါလေရဲ့ကိစ္စမကောင်းတာတွေဖြစ်ရသလားမကောင်းကျိုးတွေဖြစ်ရသလားလို့စိတ်ညှဉ်းညူပြီးတော့စိတ်မချမ်းသာဖြစ်နေတချို့ကဘလောက်စိတ်မချမ်းသာဖြစ်တယ်လေတော်ပြီကွာဒီဘဝမှာငါးပါးသီလမြေအောင်နေတယ်ဘုံတော်ပတိတွေစိတ်ပြီးတော့ပေါ်များတယ်ဝိပဿနာတရားတွေနားတယ်တရားအားထုတ်တယ်စိတ်ကုန်နှလုံးထားဘလောက်ပဲဘုံတော်ပတိတွေပေါ်ဘုံတော်တွေပေါ်ဝိပဿနာတရားတွေအားထုတ်အလူရတဲ့လက်နဲ့မကွာငါအားထုတ်နေပါတည်းရဲ့ဒီလိုအဖြစ်ဆိုးမျိုးကြုံရသလားစိတ်မချမ်းသာဖြစ်ဒါဒီဘဝကကောင်းတာလုပ်တာကတခြားပဲနောက်ဘဝကအကုသိုလ်မိန်တဲ့နေရာမှာအကျိုးပေးတာကတခြားနောက်ဘဝတွေမြန်ဆိုတာပြုလုပ်တဲ့အကုသိုလ်ကဒီဘဝဒီနေရာမှာမှီလာတဲ့အတွက်ကြောင့်အဲ့ဒီအကုသိုလ်ကမှဒီဘဝမှာအကျိုးပေးတော့တာအကုသိုလ်ကအကျိုးပေးလိုက်တဲ့အတွက်ကြောင့်စိတ်ဆင်းရဲကိုယ်ဆင်းရဲဒုက္ခရောက်ဒီဘဝမှာဘယ်လောက်ကောင်းတာလုပ်ပေမှဒီဘဝလုပ်တဲ့ကုသိုလ်ကနောက်ဘဝအတွက်ပဲရှိနောက်ဘဝကပြုလုပ်ခဲ့တဲ့အကုသိုလ်ကမှီတဲ့နေရာမှာတက်နေလို့ပဲမှီတဲ့နေရာမှာကျိုးပေးတော့ဒီလိုခွင့်ရှားပြီးတော့လူတွေကသိဖို့လိုအပ်ပါဆိုကြပါစို့ကြည်ညိုတဲ့တတ္တာတရားနဲ့နေပြီးတော့ကုသိုလ်တရားတွေပြုလုပ်တယ်ကုသိုလ်တရားပြုလုပ်နေတော့မှဖြတ်ကနေဆိုအဖြစ်ဆိုးကြီးတစ်ခုကကာတိုင်လို့သေသောတာတို့
ဘာဖြစ်လို့ညာဖြစ်လို့ပစ္စည်းဥစ္စာပြည့်စည်သွားတာသူစိတ်ထဲမှာဘယ်လိုထင်တယ်လဲဥဒ္ဒတရားဆိုတာကောင်းကျိုးပေးတယ်လို့ထင်အခုဟောငါသားလေးကားတိုက်ပြီးတော့ဒေဝီငါသမီးလေးကားတိုက်ပြီးတော့ဒေဝီဥဒ္ဒလုံးရင်းနဲ့တဲ့တော်ပြီဘာမှအကျိုးပေးမှာမဟုတ်ပါဘူးလကားပေးလို့ထင်ပြီးဒီလိုထင်လို့ချင်းအမှားကြီးပိဿာတွေဒီဖြစ်တော်တယ်နောက်ဘဝတုန်းကကာမကောင်းအကြောင်းမလှလို့နောက်ဘဝကအကုသိုလ်တွေဒီဘဝမှာလာပြီးတော့နှိမ့်ဆက်ဒီဘဝမှာဘယ်လောက်ကောင်းတာကိုပဲလို့ကောင်းတာပြောကောင်းတယ်အလုပ်ကိုပဲကြံစီနောက်ဘဝတုန်းကအကုသိုလ်ဘဝတစ်ခုကအကုသိုလ်ကမိလာတဲ့အတွက်ကြောင့်ဒီဘဝမှာလာပြီးတော့အကျိုးပေးတာပဲလို့ဟုတ်တယ်လို့သိထားကောင်းတာလုပ်တာကတခြားပဲနောက်ဘဝတုန်းကကံအကျိုးပေးတာကအကုသိုလ်ကကုသိုလ်ကအကျိုးပေးတာတခြားဆိုကြစို့ဗျာသူများတဲ့ကိုသတ်နေတဲ့နောသတ်တဲ့လိုင်စင်ရတဲ့ပုဂ္ဂိုလ်တယောက်အကြောင်းကိုပြောပါနောသတ်လိုင်စင်ရတဲ့ပုဂ္ဂိုလ်တယောက်အကုသိုလ်လုပ်နေတာပဲအကုသိုလ်လုပ်နေတော့အကျိုးဘယ်လိုပေးတယ်လို့ဆိုတော့ဒီဘဝမှာလာပြီးတော့အကုသိုလ်လုပ်တဲ့ပုဂ္ဂိုလ်ကထိပေါက်နောသတ်တဲ့ပုဂ္ဂိုလ်ကထိပေါက်တယ်စဉ်းစားပါကုသိုလ်ပြုလုပ်တဲ့ပုဂ္ဂိုလ်ကကုသိုလ်ပြုလုပ်တဲ့ပုဂ္ဂိုလ်ကထိမပေါက်ဘူးအလူရည်စက်လည်းနဲ့မကွာလုံနေတဲ့ပုဂ္ဂိုလ်ကဘာမှအကျိုးမပေးပဲအကုသိုလ်သူများတဲ့ကိုသတ်နေတဲ့ပုဂ္ဂိုလ်ကထိပေါက်စဉ်းစားကြည့်စမ်းကုသိုလ်ကျိုးပေးတာဒီဘဝကကုသိုလ်အကျိုးပေးတာမဟုတ်ဘူး။အိုးအတိတ်ဘဝတုန်းကပြုလုပ်ခဲ့တဲ့ကုသိုလ်အကြောင်းတရားဒီဘဝမှာအကျိုးဖြစ်ထွန်းတာဒီဘဝမှာကုသိုလ်အကျိုးပေးတာသူနောတတ်တာကအကုသိုလ်လုပ်တာကတခြားပဲကုသိုလ်အကျိုးပေးတာကတခြားပဲတခြားစီမြင်တတ်ဖို့အရေးကြီးကံကြောင့်ကိုဒီရောရင်ဘဝတစ်ခုမှာအိုးအတိတ်ဘဝတုန်းကပြုလုပ်ခဲ့တဲ့အကုသိုလ်တွေဘယ်လောက်များသလဲမသိတဲ့ဘဝတွေကဂရုကံဆိုတဲ့တရားတွေလည်းလုပ်ရင်လုပ်ခဲ့မှာပဲအကုသိုလ်ကံမကောင်းတဲ့အကုသိုလ်ကံတွေပါဏာတိပါဒအဒိနာဒါနမကောင်းတဲ့သူများတဲ့ဝတ်တဲ့သူများဥစ္စာကိုသူများအင်အားပြုအကုသိုလ်တွေလုပ်ခဲ့မှာပဲမသိတော့မှာမသိတဲ့ဘဝကလုပ်ခဲ့တဲ့အကုသိုလ်ကံတွေကမေ့ပြောက်သွားတာမဟုတ်အကျိုးမပေးသေးလို့သာတခါတည်းအစုအပုံနဲ့နောက်ကအိမ်ပေါ်မှာလိုက်နေသံဃာအစကနေပြီးတော့ပြုလုပ်ခဲ့တဲ့အကုသိုလ်ကံတွေစုလိုက်မယ်ဆိုရင်ဥပမာအပြင်ပေးရမယ်ဆိုရင်မြင်းမို့တော့တဲ့တော့ကကြီးစေအကုသိုလ်တွေရှိဘုန်းကြီးတို့တရားမသတော့ကအကုသိုလ်တွေဟာမြင်းမို့တော့ကြီးမြင်းမို့တော့နေချင်းလေးတွေအကုသိုလ်ဝကြအဲ့လိုကြီးစဉ်းစားကြည့်ပါအဲ့ဒါကိုဘာမှမသိပဲနဲ့ဒီဘဝမှာအဝိဇ္ဇာဖုံးပြီးတော့တဏှာအာယုန်နဲ့သာယာသမုဒယသစ္စာတဏှာအာယုန်နဲ့သာယာပြီးတော့ရင်ထပ်ပြီးတော့အကုသိုလ်တွေလုပ်နေမယ်ဆိုလို့ရှိရင်နောက်ဘဝမှာကာမဘဝပြည့်စရာဇာတိဆိုလို့ရှိရင်ခန္ဓာဖြစ်ပြီပေါ့ဗျာခန္ဓာဖြစ်လို့ရှိရင်ခန္ဓာ၅ပါးဖြစ်ရင်နောက်ဘဝမှာငရေတိစ္ဆာပြစ်တာသူတို့ကအပေလေးပါခန္ဓာဖြစ်မယ်နောက်ဘဝဇာတိဆိုလို့ရှိရင်ဒုက္ခသစ္စာဖြစ်မယ်ဒါတွေကိုနောက်ဘဝရှင်းဘဝဘာမှမသိပေးတာမိုက်ကမ်းပြီးတော့နေတာအဝိဇ္ဇာပဲအကုန်လုံးတရားနာပြိဿဘောသူတော်ကောင်းတို့ခုစဉ်းစားပါဒီဘဝမှာဘုရားသာသနာတော်နဲ့ယုံတွင်းနေတဲ့အချိန်မနုဿတဘာဝဆိုတဲ့လူဘဝကိုဖြစ်တဲ့အချိန်တာဓမ္မသဝနာဆိုတဲ့သူတော်ကောင်းတရားကိုနာခံမှတ်သားရတဲ့အချိန်ဒီတော့ကောင်းတဲ့အချိန်ကောင်းတဲ့ဘဝမှာကုသိုလ်တရားတွေကိုဆက်လက်ပြီးတော့မလုပ်ဘူးဘဝလွတ်မြောက်တဲ့တရားတွေရှိပါလျက်ကဲ့
哦，人家为尾巴子拿家伙，俺们头给不所谓去，我老买给不，不都慢慢洗到不了，没啊？俺有的说的，啊，对不啊，中啊，阿姑做的啊，啊，公就有开始了呗，阿姑做对他，包括啊，就有他的，我就不嘛，阿姑做就有了，我就不嘛，阿姑做就有了，没转呢，我就个阿姑做就的，干嘛都看他不对嘛。来宾的赛要那个阿古多就，没做那的不挖掘个阿古多就的系列，那来看他，而且阿古多就的嘛，接我们三年的，而且阿古多就个地瓜嘛，每年过年呀嘛，接着说来费，每年过年俺的唯一都对的，啊，对不挖中啊，不挖包面做炒到肥饭。ကနန်းသိကြမရေမတွဲတဲ့ဘဝတွေမှာအကုသိုလ်တွေလုပ်ခဲ့ဒီဘဝတော့မှပဲဒီအကုသိုလ်တွေဘယ်တော့ရှိမှမသိဘူးပြုလုပ်တာလေအဝိဇ္ဇာဖုံးစားလို့တာလူတွေမသိပဲနေတာကိုလုပ်ခဲ့တဲ့အကုသိုလ်ကိုမသိပဲနေတာအဝိဇ္ဇာကမရှိဘူးဆိုရင်ငါမှအကုသိုလ်တွေဘယ်တော့များတယ်လဲဆိုကြည့်ဒီဘဝတစ်ခုသူများတက်ကိုမတက်တာမှန်တယ်အကုသိုလ်ကိုရှောင်ချသူများဥစ္စာကိုတာမကိုဘူးသူများသားမရမပြစ်မှားဘူးလိန်ညာမပြောဘူးအယက်သေးစာမတော့ဘူးမှန်ရဲ့ကာယကအကုသိုလ်ကိုရှောင်ချနိုင်냐တော်လေဝစီကအကုသိုလ်ကြတော့ရှောင်နိုင်ဘူးလူတွေကဝစီကလို့ဆိုတာနှုတ်နဲ့ပြောဆိုတဲ့စကားပေါ့မုဒ္ဒဝါဒပိသုနာဝါဒပရုဒ္ဒဝါဒသံဃပလာပဝါဒမုဒ္ဒဝါဒလိန်ညာပြောဆိုတဲ့စကားလူတိုင်းမုဒ္ဒဝါဒလွတ်သလားဆိုရင်လူမပြောနဲ့အဟံတင်ကမင်္ဂါတော်တွေတော့မှမလွတ်ဘူးတခါလူဆိုရင်ပြောစရာမလိုမုဒ္ဒမပါလင်္ကာမချောဆိုတဲ့အတိုင်းပြောကြရတာပဲအနေအမြလိန်သာမရှိကိုယ့်ပုဂ္ဂိုလ်လိန်ရဆိုတဲ့စကားမျိုးလို့လိန်သာမရှိတော့သာသမိတာမိဘနဲ့ဆိုတော့သာသမိမိဘကလိန်သာလေးရှိတယ်ဘုဒ္ဓဝါဒဖြစ်ပိသုနာဝါဒဂုံတိုက်တဲ့စကားဘရုဒ္ဓဝါဒကျမ်းတဲ့စကားကျမ်းတဲ့စကားဆိုတာစေတာဆိုတာမကောင်းတဲ့အကုသိုလ်စိတ်နဲ့ပြဋ္ဌာန်းပြီးတော့စေတာဆိုတာသူများကိုအပြစ်ပြောတာပေါ့အဲ့ဒါလည်းအကုသိုလ်ပဲနာဂပလာပဝါစာယုံညသင်ခင်းတဲ့စကားအကျိုးမရှိတဲ့စကားကိုပြောနေတာလည်းအကုသိုလ်ပဲဘုဒ္ဓဝါဒကျမ်းတဲ့စကားကိုပြောတာလည်းအကုသိုလ်မုဒ္ဒဝါဒပိသုနာဝါစာဘုဒ္ဓဝါစာသံဃပလာပဝါစာဆိုတဲ့ဝစီကံ၄ပါးမှာဖြစ်တဲ့အကုသိုလ်ကတော့လူသဘာဝမလွတ်ပါဘူးစေနာပါတဲ့အကုသိုလ်ရှိသလိုစေနာမပါတဲ့အကုသိုလ်တွေရှိလို့ရှိပါတယ်အနေချင်းတော့ရှိနေတာပဲအကုသိုလ်အများဆုံးကတော့မနောကံမှာဖြစ်တဲ့အကုသိုလ်အဘိဇ္ဇာဗျာပါဒမိစ္ဆာဒိဋ္ဌိဒီမနာလိုတဲ့စိတ်ပေါ်တဲ့သူများပြည့်စုံကိုပြည့်စုံဖြစ်အောင်သူများပြည့်စုံရှင်တဲ့စိတ်တွေသူများကြီးပေါ်တာတိုးတက်တာမနာလိုတဲ့စိတ်တွေသိကြောက်เสียကောင်းအဲ့ဒီစိတ်တွေကဘာတကူမှကိုမစားဘဲနဲ့အလိုလိုအကုသိုလ်တွေသုံးလိုက်ဖြစ်လိုက်ဖြစ်အဲ့ဒါမစ္စရိယတွေပေါ့မနာလိုတဲ့စိတ်တွေမစ္စရိယတွေတွန်းလိုတဲ့စိတ်တွေဒီစိတ်တွေအဖြစ်ဆုံးပဲဒါအကုသိုလ်တွေပဲဒီတော့ဒီတဘဝမှာအကုသိုလ်ငါဘယ်လောက်ဖြစ်နေတယ်ဘယ်လောက်ဖြစ်ခဲ့တယ်ဆိုတာကြည့်စမ်းအကုသိုလ်ဘယ်လောက်ဖြစ်ခဲ့တယ်လို့စဉ်းစားကြည့်လိုက်တဲ့အခါကျတော့စဉ်းစားလို့သိတဲ့အကုသိုလ်ကလေးပါးပါးရှိတယ်စဉ်းစားလို့မသိတဲ့အကုသိုလ်ကမရေမတွက်တဲ့ရှိတယ်ဒီဘဝတစ်ခုမှာဒီလောက်အသက်40 50 60ပါဒီလောက်အကုသိုလ်တွေများနေတယ်ဆိုရင်
နောက်ဘဝတွေကပြုလုပ်ခဲ့တဲ့အကုသိုလ်ကံတွေဘယ်လောက်များနေမလဲမရေမတွက်နဲ့အောင်တဘဝအကုသိုလ်တစ်ခုပဲစုလိုက်ဘဝဘုံသိမ့်တန်းထောက်သောသိမ့်တန်းကဏ္ဍတိကျမရေမတွက်နဲ့အောင်ဖြစ်ခဲ့တဲ့ဘဝတွေမှာအကုသိုလ်ဘယ်လောက်များနေမလဲဘဝတစ်ခုအကုသိုလ်ကြွေးယူလိုက်လူဘဝဖြစ်လိုက်လူအကုသိုလ်ကြွေးယူလိုက်နတ်ဘဝဖြစ်လိုက်နတ်အကုသိုလ်ကြွေးယူလိုက်တဲ့အကုသိုလ်ကြွေးတွေအခုတရားဂမတွေခန္ဓာကိုယ်သေးမှာပေါ့အကုသိုလ်ကြွေးတွေကတခါတည်းပုံထားမြင့်မို့တော်လုံးမကအကုသိုလ်ကြွေးရောက်နေကိုအကုသိုလ်ကြွေးကိုပြန်ပြီးတော့ကြည့်စားအဲ့ဒါဘာကြောင့်ဖြစ်တယ်လဲကံကြောင့်ဖြစ်တာကိုပြုလုပ်ခဲ့တဲ့ကာယကံကိုနဲ့ပြုလုပ်တဲ့ကံကိုပြုလုပ်ခဲ့တဲ့ဝစီကံကိုသုံးတဲ့အကောက်ပြောခဲ့တဲ့ကံကိုပြုလုပ်ခဲ့တဲ့မနောကံကိုစိတ်ကူးကြံစေမကောင်းတာကြံစေခဲ့တဲ့အကုသိုလ်ကံတဘဝမှာတစ်ခုပဲအကုသိုလ်ကြီးအနမတ္တကသံဃာဆိုတာမရေမတွက်တဲ့အောင်ဘဝတွေဖြစ်ခဲ့တယ်အဲ့ဒီမရေမတွက်တဲ့အောင်ဖြစ်ခဲ့တဲ့ဘဝတွေကအကုသိုလ်တွေစုပေါက်လိုက်လို့ရှိရင်မရေမတွက်တဲ့အောင်အကုသိုလ်ကျွေးတယ်တရားဂမတို့ဘုန်းကြီးတို့မှာရှိနေတယ်စဉ်းစားမရေမတွက်တဲ့အောင်အကုသိုလ်ကျွေးတွေရှိနေတော့ကျွေးဟောက်တယ်ပေါ့တာအဲ့ဒီကျွေးဟောက်တွေကိုဘာနဲ့ပြန်ဆက်မှာလဲအကုသိုလ်ကျွေးတွေဒါနသီလဘာဝနာနဲ့ဆက်လို့မကြည့်ဘူးတာမန်ဒါနနဲ့ဆက်လို့အကုသိုလ်ကျွေးမကြည့်နိုင်ဘူးသီလနဲ့ဆက်လို့လေအကုသိုလ်ကျွေးမကြည့်နိုင်ဘူးဘာဝနာနဲ့ဆက်လို့လေဝိပဿနာဘာဝနာမှတပါသမထဘာဝနာနဲ့ဆက်လို့လေအကုသိုလ်ကျွေးမကြည့်နိုင်ဘူးဝိပဿနာဘာဝနာနဲ့ဆက်ဝိပဿနာဘာဝနာနဲ့ဆက်ရင်တော့နေနေကြည်တယ်လားလားရှိကျွေးဟောတယ်အများကြီးကျွေးဟောတွေကဆက်လို့မကုန်သေးဘူးကျွေးသစ်တွေကပြန်တင်လာတယ်ကျွေးအသစ်တွေကပြန်တင်လာဒီဘဝအကုသိုလ်ပြုလုပ်တာအကျွေးသစ်ပဲကျွေးဟောကလည်းအများကြီးကျွေးဟောကဆက်လို့မကုန်သေးဘူးကျွေးသစ်တွေကပြန်ပြီးတော့အကျွေးသစ်တွေကပြန်ပြီးတော့ကာယကအကုသိုလ်ဝစီကအကုသိုလ်မနောကအကုသိုလ်ကဒီဘဝမှာပြန်ပြီးတော့ကျွေးယူတယ်ဗျကျွေးဟောလေးမကုန်သေးဘူးဆက်လို့ကျွေးသစ်ကိုလည်းပြန်ပြီးတော့အကျွေးအသစ်ကိုပြန်ပြီးတော့ယူကျွေးဟောမကုန်သေးဘူးကျွေးသစ်ကပြန်ပြီးတော့ဖိတာဘဝတစ်ခုမှာတကယ်စဉ်းစားလိုက်လို့ဆိုဘယ်တော့ကြောက်စရာကောက်တယ်ကျွေးဟောကိုလည်းကိုယ်မဆန်းနိုင်သေးဘူးကျွေးအသစ်ကထပ်ပြီးတော့ယူပြကျွေးအသစ်ထပ်ပြီးတော့ယူတော့နောက်တစ်ခါအဲ့ဒီကျွေးတော့အတိုက်ဆက်အောင်ပါပဲကျွေးဆက်အောင်ပါပဲဒီလိုနဲ့ပဋိသသမုပ္ပါလေနေတဲ့သဘောပါပဲဥပါဒါနပစ္စယကာမဘောဥပဒံကြောင့်ကာမဘဝဖြစ်တယ်ဆိုတာကိုပြုလုပ်တဲ့ကံကြောင့်ဘဝဖြစ်တာပဲဆိုဒီလိုနားလေသဘောပေါက်စေချင်ပါတယ်ကောင်းပြီဒီကံနဲ့ပြုလုပ်တဲ့အကျိုးတွေရှိနေတာကိုတော့သိပြီဒီအကျိုးတွေကိုဘာနဲ့ဆက်မလဲအကုသိုလ်အကျိုးကိုဘာနဲ့ဆက်မလဲဆိုတာစဉ်းစားကြရမယ်ငွေအကျွေးတင်တာကိုငွေရှာပြီးတော့ပြန်ဆက်ကျင်တယ်လောကမှာအကျွေးတင်နေတဲ့ငွေကိုငွေရှာပြီးတော့ပြန်ဆက်ရင်သူ့အကျွေးကိုအကျွေးအကုန်လုံးကျင်အကုသိုလ်အကျွေးကိုဒါနသီလနဲ့ဆက်လို့မကြည့်ဘူးအကုသိုလ်အကျွေးကိုဒါနသီလနဲ့ဆက်လို့မကြည့်ဘူးဝိပဿနာဘာဝနာနဲ့ဆက်ပြန်တော့လေပဲနေနေအရေးကလေးတော့ပဲအကောက်ထေစောမကြည့်နိုင်ဘူးမကုသိုလ်ဖြစ်မှသောတာပတ္တိမဉ္ဇဉ်ဖြစ်မှအကုသိုလ်အကျိုးတစ်ဝက်လောက်ကြည့်တော့မယ်အနေဆုံးသောတာပတ္တိမဉ္ဇဉ်မကုသိုလ်နဲ့ဆက်မှအကုသိုလ်အကျိုးတစ်ဝက်လောက်ကြည့်ဒါကြောင့်ဘုန်းကြီးများတိုက်တွန်းနေရတာအလကားတိုက်တွန်းနေရတာမဟုတ်ဘူးအကုသိုလ်အကျိုးကိုဆက်ဖို့အတွက်ဘုန်းကြီးတို့တရားဟောတာတော့မှပဲပဋိစ္စသမုပ္ပါဟောလို့ရှိရင်လေပဋိစ္စသမုပ္ပါကို
ဝိပဿနာလုပ်ငန်းစဉ်နဲ့ပတ်သက်ပြီးတော့ဝိပဿနာရှုမှတ်ပုံနဲ့ပတ်သက်ပြီးတော့ဟောပဋ္ဌာန်းဟောတော်လေးပဲပဋ္ဌာန်းကိုဝိပဿနာရှုမှတ်ပုံအခြေခံထားပြီးတော့ဟောတယ်ဒါကမှလည်းတိုက်တွန်းနေတာဝိပဿနာကုသိုလ်ဖြစ်စေခြင်းလို့ဝိပဿနာကုသိုလ်ဖြစ်လို့ရှိရင်မဂ်ကုသိုလ်ဖြစ်လာမယ်ဖို့ကုသိုလ်ဖြစ်လာမယ်မဂ်ကုသိုလ်ဖို့ကုသိုလ်ဖြစ်လို့ရှိရင်အကျွေးကြည့်အောင်လို့အကျွေးဆက်ခိုက်နေအကျွေးကြည့်အောင်လို့ဘောဝိကျွေးတွေကုံသောအောင်လို့ဒီတော့ဒီအကုသိုလ်ဝိကျွေးတွေကိုသောတာပတ္တိမဉ္ဇဉ်ဆိုတဲ့သောတာပန်ဖြစ်တော်လို့ရှိရင်တော့သစိတ်တရေကအကုသိုလ်ဝိကျွေးကြည့်နေပြီလေးပုံပုံတပုံကြည့်တော့သောတာပန်ဖြစ်အောင်ဘာလုပ်ရမလဲဝိကျွေးဆက်ကြရအကုသိုလ်ဝိကျွေးတွေဘာနဲ့ဆက်မလဲကံလို့ဆိုတဲ့ကာမဘဝဆိုတဲ့ပြုလုပ်တဲ့ကံကိုဉာဏ်နဲ့ဖြတ်ပြီးတော့ဆက်ရကံကိုဖြတ်ပြီးတော့ဉာဏ်ဝင်လာရကံကိုဘာနဲ့ဖြတ်မှလဲဆိုဉာဏ်နဲ့ဖြတ်အဲ့ဒီကံပြုလုပ်နေသမျှဉာဏ်မပါဘူးကံဥသိဉာဏ်မပါတော့ရင်ဘဝတန်ត្រာမှာအကျွေးတွေပဲတင်နေမှာပဲဒါကြောင့်အဲ့ဒီကံကိုဉာဏ်နဲ့ဖြတ်ပြီးတော့အထောက်ရတယ်ဝိပဿနာတရားဆိုတာကံဖြတ်တဲ့တရားပဲမကောင်းတဲ့အကုသိုလ်ကံတွေကိုပေဖြတ်တဲ့တရားဝိပဿနာတရားဘာကြောင့်ပြောနေရသလဲလူတရားကြီးစိတ်ထဲမှာအကုသိုလ်တွေဘယ်လောက်ရှိတယ်ဆိုတော့ဘယ်သူမှမမြင်ရဘူးပြောလို့လည်းမဖြစ်ဘူးသို့တော့အဲ့ဒီအကုသိုလ်ကရှိတယ်ဆိုတာကတော့ပဋိစ္စသမုပ္ပါဒ်တရားကိုနာဘူးတဲ့ပုဂ္ဂိုလ်တွေသိတယ်အကြောင်းနဲ့အကျိုးဆက်ဆက်နေတာသိတော့အပြင်အကုသိုလ်ကမလို့မှဘယ်လောက်ရှိနေတယ်ဆိုတာရှိအကုသိုလ်ကျွေးတယ်ဘဝကယူခဲ့တဲ့အကုသိုလ်ကျွေးတယ်ဘယ်လောက်များတယ်ဆိုတာရိပ်မိပြီဒီအကုသိုလ်ကျွေးကိုမဉ္ဇဉ်မရသမျှမကြည်ဘူးဆိုတာလေသိမဉ္ဇဉ်ဆိုတာသောတာပတ္တိမဉ္ဇဉ်ပဂတဂမိမဉ္ဇဉ်အနာဂမိမဉ္ဇဉ်အာရတမဉ္ဇဉ်၄ပါးအဲ့၄ပါးတွေမှာနေဆုံးသောတာပတ္တိမဉ္ဇဉ်လောက်ဖြစ်ပေါ်လာလို့ရှိအကုသိုလ်ဝိကျွေး၄ပုံကတပုံကြည်သောဘာကြောင့်ပြောရတယ်လဲသောတာပန်ဖြစ်တဲ့ပုဂ္ဂိုလ်တယောက်ဒီဒိဋ္ဌိဝိသိကိစ္စပဟိနေနသောတာပန်နောနာမဟောတိသောတာပန်ပုဂ္ဂိုလ်ဟာဒိဋ္ဌိနဲ့ဝိသိကိစ္စပေစွန်းတဲ့အတွက်ကြောင့်သောတာပန်ဆိုတယ်သောတာပန်ဒီသတုဟပါယေဣသဝိပ္ပမုတ်တော့အပေလေးပါးကလွတ်တယ်အပေလေးပါးကလွတ်တယ်အပေလေးပါးအကုသိုလ်ကလွတ်တော့ပြီတပုံလောက်ကြည့်တော့ဒါကြောင့်ဝိပဿနာတရားကိုအားထုတ်ခိုက်တာအပေလေးပါးကလွတ်အောင်အနည်းဆုံးသောတာပန်လောက်ဖြစ်အောင်ဒီဘဝမှာအားထုတ်သင့်တယ်ဆိုတော့ဘုန်းကြီးများတိုက်တွန်းဒီတော့သာမန်အဖြစ်ကြည့်မယ်ဆိုရင်တပည့်တော်ပါရမီမရှိလို့လားမသိဘူးဗျာပါရမီနည်းနေလို့လားမသိဘူးတရားတော့အားထုတ်တာပဲတရားဗုဒ္ဓရှင်နှစ်ဗုဒ္ဓရှင်ကြားနေပြီတရားတွေလေမပြတ်မလက်နားနေတာပဲဘာတခုမှထင်ထင်ရှားရှားမဖြစ်ပေါ်လာသေးဘူးအဲ့ဒါဘာကြောင့်လဲပါရမီလေးတို့ထင်ပါတယ်ဗျာလို့လျှောက်ကြပါရမီဆိုတာအနေမြဘယ်သူမှတိုက်လို့မရတိုက်ထွာလို့မရပါရမီဆိုတာဘာလဲပါရမီဆိုတာမြင့်မြတ်တဲ့စိတ်ဓာတ်မျိုးမြင့်မြတ်တဲ့အလုပ်ကိုပြုလုပ်လို့ရှိပါရမီပဲပေါက်တဲ့အလုပ်ကိုပြုလုပ်လို့ရှိပါရမီပဲဒါသာလုပ်တယ်အဲ့ဒါပါရမီလုပ်ငန်းပဲလူတွေတန်းတယ်ပါရမီလုပ်ငန်းပဲသီလစောင့်တည်တယ်ပါရမီလုပ်ငန်းပဲဝိပဿနာတရားကိုနားတယ်ပါရမီလုပ်ငန်းပဲဝိပဿနာတရားကိုအားထုတ်တယ်ပါရမီလုပ်ငန်းပဲပါရမီဆိုတာဒီစာသင်တို့ပဲဥပမာပေးမယ်ဆိုရင်ပထမစာသင်တော့ဝါဥကနေပြီးတော့သင်ရတယ်ပေါ့ဝါကနေပြီးတော့သင်ရဝါဥကနေပြီးတော့ကာယိကကွေတာကာယိကကွေကနေပြီးတော့တတ
The Danga Libido Ningado, Telado, Natantunga Sadi object. BABID aside the object. We do go to the up. Something to obey. Paramisoda, a legend bay. Dana Vida, Bavana, Kudo, Gomu, was leaking. Amida Atom Neluji, that Parami Bay. A two girls there, Maluba. They are Sawaga Parami Nyalu Sudaga. Atoyin, Sawaga Parami Nyan, Chideo. Agama Panida Mosoro, Ola, Jabu. Sawaga Paramisura. A two do it. Malu, the Atom was a easy. Kachizero. You upon you go to the mother, Sawa Paraminya, how? They some thought that by now pure, Atoluchi, you how they give on me. You said they are going to give on me, so you give me the thought that the all. You the Ato Java, they join in, they won't your body.